အားလုံးပဲမင်္ဂလာပါရှင်ကျမတို့ဗေဒဝိဇ္ဇာကြီးဘဒေါတာမင်းထင်ဘဒေါတာမင်းထင်ခါတပည့်ဆရာမချောစုစုတာပဲဖြစ်ပါလိမ့်ရှင်ယနေ့ညစီစဉ်မှာဘဆရာကြီးမင်းထင်ခါရဲ့ရေရစီမံနဲ့တူမူကောင်းငယ်ရေရအဆောင်နဲ့တကွကြားပေးမှာဖြစ်ပါလိမ့်ရှင်ကျမရဲ့မိတ်ဆွေများအားလုံးမင်္ဂလာညချမ်းလေးပါရှင်ပထမဆုံးဘဆရာကြီးမင်းထင်ခါရဲ့ရေရစီမံကောင်းလေးကိုဆရာမကစတင်ပြီးတော့ညဝေပေးခြင်းပါတယ်အဲ့ဒီရေရစီမံကောင်းလေးရတော့ကျမတို့မိတ်ဆွေတွေလောက်ကင်ဆောင်နေတဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့အယောင်ဝယ်တွေနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့နေတည်တူလောက်ကင်ဆောင်ရရတဲ့ကိစ္စအနေနဲ့ပတ်သက်ပြီးတော့ငွေဝင်လက်ရွှင်စီဖို့အတွက်ရေရကောင်းလေးတစ်ခုကိုမျှဝေပေးခြင်းတာဖြစ်ပါတယ်ရခင်ကာလတွေကလည်းဆရာမမျှဝေခဲ့ပေးဖို့ပါတယ်အခုထပ်မံပြီးတော့မှကျမရဲ့မိတ်ဆွေတွေတတိယအောင်အာနောက်ပြီးတော့လည်းဟိုလွယ်လွယ်ကူကူနဲ့လှုပ်ဆောင်လို့ရတဲ့အစီအမံလေးဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့နေအိမ်မှာမိမိတို့ရဲ့ဆိုင်တွေမှာအလွယ်တကူပြုလို့လှူဒန်းလို့ရပါတယ်အဲ့ဒီရဲ့အကြောင်းအရာလေးကိုဆရာမမျှဝေပေးချင်တာဖြစ်ပါတယ်အလွယ်တကူပါပဲလင်မန်းတစ်ချက်လေးရှာလိုက်ပါလင်မန်းတစ်ချက်ထဲမှာလက်ဖက်သား၉ပုံပုံပြီးတော့လှူရမှာဖြစ်ပါတယ်နော်မိမိတို့နေထိုင်ရာဘုရားမြတ်စွာဘုရားမှာပဲဖြစ်ဖြစ်ဆိုင်မှာရှိနေတဲ့ဘုရားမြတ်စွာဘုရားမှာပဲဖြစ်ဖြစ်မိမိတို့ရဲ့မွေးနေ့မနက်၉နာရီမှာစတင်ပြီးတော့လှူဒန်းပူဇော်ပေးပါကိုယ့်ရဲ့ဇက်တိုက်လှူဒန်းပူဇော်ပေးခြင်းအပြင်မိမိတို့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့နော်အယောင်ဝယ်တွေကောင်းပြီးတော့ငွေဝင်လက်ရွှင်မယ်ဆိုတဲ့အကြောင်းကိုဆရာမကဗာဆိုင်မင်းသိန်းခါရဲ့ရေရစီမံကောင်းတစ်ခုအနေနဲ့မျှဝေပေးပါတယ်ရှင်။လင်မန်းတစ်ချက်နဲ့လက်ဖက်သား၉ပုံပုံပြီးတော့မိမိတို့နေထိုင်တဲ့ဘုရားမြတ်စွာဘုရားမှာလူတန်းပူဇော်ပေးရမှာဖြစ်ပါတယ်။အခုဆက်လက်ပြီးတော့မိုးကောင်းနေရေရအဆောင်လေးအနေနဲ့ရတော့ဆရာမပတ်စဉ်မျှဝေပေးနေတဲ့အထဲထဲမှာဒီနေ့အကြောင်းအရာလေးရတော့နေအိမ်နဲ့ပတ်သက်ပြီးအလုပ်နဲ့ပတ်သက်ပြီးတော့မိမိလုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့ရရှိတည်တဲ့ခိုင်မြဲစေဖို့ငွေကြေးလက်လာပါလေဝင်စေဖို့အတွက်အဆောင်ကောင်းလေးတစ်ခုကိုထပ်မံပြီးတော့မျှဝေပေးမှာဖြစ်ပါတယ်။အဲ့ဒီအဆောင်ကောင်းလေးကတော့เนาะဒီမှာတရိဂံပုံနဲ့စပယ်ပန်းလေးတွေဖြစ်ပါတယ်เนาะတရိဂံကိုမှအထက်လိုက်ထက်လိုက်ကလေးတွေပေါ့เนาะတရိဂံအထက်လိုက်ကလေးတွေနဲ့စပယ်ပန်းတီကုန်းထားတဲ့ပုံလေးပေါ့အတရိဂံဆိုတာကတော့သူ့မှာထူးခြားတဲ့စွန့်အင်တတိတူးတွေเนาะရှိရပေါ့เนาะအဲ့တော့ဘယ်နေရာမှာမဆိုဘယ်လောက်မှာမဆိုဘောတော့လုပ်ငန်းတွေမှာဒီလိုတရိဂံပုံတံလေးတွေတစိုက်ကလေးတွေပေါ့နော်ဟိုတက်လေးရှိကြပါတယ်အဲ့တော့ဒီဟာလည်းပဲကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အောင်မြင်တိုးတက်ဖို့လုပ်ငန်းများကြာရှည်တည်တံ့ခိုင်မြဲစေဖို့ဘဝမှာအောင်မြင်ချမ်းသာစေဖို့အတွက်နော်ဒီတရိဂံအထက်ပုံလေးတွေနဲ့စပယ်ပန်းပုံလေးကိုဆရာမကဗတ်ဆိုင်နေတဲ့ခါညွှန်ကြားထားတဲ့အတိုင်းရရှိထားတဲ့နော်မိတ်ဆွေများအားလုံးအတွက်ထူးခြားတဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့တည်တံ့ခိုင်မြဲစေဖို့အောင်မြင်ချမ်းသာစေဖို့ငွေဝင်လက်ရွှင်စေဖို့အတွက်ပေါ်ဆောင်ထားတာဖြစ်ပါတယ်။အော်ဒီဟာလေးကအဆောင်ပုံလေးကမိမိတို့အိမ်မှာဆိုင်မှာကတ်ထားလိုက်ရုံပါပဲ။အဲ့တော့အဆောင်ပုံအသေးလေးထုတ်ချင်တယ်ဆိုလို့ရှိရင်တော့သုံးနမပတ်လေအဆောင်လေးမျိုးကိုထုတ်ပြီးတော့ရေမွေးစုပ်ပြီးတော့ကိုယ့်ရဲ့သွားလျာမှာစောင့်ထားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းတွေတည်တန်းခိုင်မြဲမယ်ငွေဝင်လက်ရွှင်မယ်ပေါ့နော်။အဲ့တော့တချို့တွေကြတော့အိမ်ဒီမှာကတ်ပါတယ်ဆိုင်ဒီမှာကတ်ပါတယ်။ဒီပုံလေးကတော့ဆရာမစီမှာတောင်းအောင်မှာဖြစ်ပါတယ်။နော်39969163363ไฟเบอร์ကိုအပ်ပြီးတော့တောင်းလို့ရပါတယ်။လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့ရေရှည်တီးနဲ့ခိုင်မဲစေဖို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဘယ်လုပ်မစို့ကိုယ့်ရဲ့လုပ်ငန်းဆောင်နာရီနဲ့ပတ်သက်ပြီးတော့ရေရှည်တီးတဲ့ခိုင်မဲစေဖို့အောင်မြင်ချမ်းသာစေဖို့ငွေဝင်လက်ရွှင်စေဖို့အတွက်မြည်သူမစို့ဆောင်လို့ရပါတယ်။အဲ့တော့မြည်သူမစို့ဆောင်လို့ရပါတယ်။အဲ့တော့ဆရာမရဲ့ဖုန်းနံပါတ်ဖိုင်ဘာကိုအပ်ပေးပါ။0969163363ဖိုင်ဘာကိုအပ်ပေးပါ။လူချင်းတဲ့လူတွေဖိုင်ဘာပို့ဆောင်ပေးပါမယ်။ဒီပုံကိုရတဲ့အခါမှာကွန်ပျူတာရှိတဲ့သူကတော့မိမိရဲ့ကွန်ပျူတာမှာဘာလို့ print ထုတ်ရမှာပေါ့နော်ပုံလေးကိုထုတ်လိုက်ပါ plastic ကလောင်းမှာရေမွေးစွပ်ပါမိမိတို့နေရဲ့အိမ်မှာမိမိတို့ရဲ့ဆိုင်တွေမှာဈေးဆိုင်တွေမှာအသုံးပြုလို့ရပါတယ်ကတ်လို့ရပါတယ်နေ့စဉ်နေ့တိုင်းတော့ရေမွေးလေးစွပ်ပြီးတော့ကိုလိုချင်တဲ့ငွေကြေးတွေကိုယ့်ရဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတည်တံ့ခိုင်မြဲစေဖို့စုတောင်းပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာတရိဂံပုံလေးနဲ့စပယ်ပန်းပုံလေးဖြစ်ပါတယ်လုပ်ငန်းရေရှည်တည်တံ့ခိုင်မြဲစေဖို့နဲ့ငွေဝင်လက်ရွှင်စေဖို့ဖြစ်ပါတယ်ရှင်